ရပါပြီကြောင်မြောင်းထဲမှာဖြစ်ပါတယ်ဖြစ်တယ်လားဖြစ်တယ်ပဲကြောင်မြောင်းထဲမှာဖြစ်ပါတယ်ဖြစ်တယ်ပဲမောင်အဲ့ဒီဟုတ်ပါလားဟာပဲနောက်ဆုံးရောက်လာပါပြီဟဲ့ငါတို့မျိုးလေးဆိုင်ကယ်နဲ့ကိုရောက်လာနော်ထပ်ရှုပ်လို့မရဘူးအေးအဲ့ဒီကောင်မဲမိုက်တယ်See you. တရားပါခါရောက်စင်ဒီလားခါတော့ရှိရင်တမင်လို့ပါတောင်တက်မဲ့ကောင်တွေတော့ပဲထင်တယ်ဟောတော့ပဲဟမ်တော့ပဲရတော့နော်တော့ပဲလိုက်ရှိုးထုတ်လို့ကောင်းလားဒီလောက်ကနေကျင်နေတော့ပဲဟုတ်ဒီလောက်ကနေကျင်နေတော့အဲ့ဒီမဲတော့ fine နေတယ်ဆိုင်မှာထိုင်မြည်စားလို့ရပါတယ်အိမ်ဆိုင်လေးမိုက်တယ်ခေါက်စုပ်ပြုတ်ခွေးလေးလည်းရှိပါတယ်အေးနားလေတော့ကျန်ပေါက်စီလေးဖြစ်ပါတယ်ငါးထမင်းဆိုင်ကိုစားကြင်လို့ပြန်အောင်လှည့်ကြည့်လာကြောင်မြောင်းကခောက်ဆက်ပြုတ်ဒီလာတယ်ညတာဘောင်းကူတော်ကြီးဖြစ်နေတာဖြစ်ပါတယ်ဒီလိုနာသာသူတို့ရဲ့တောင်းဆိုကြရမေဖျားရှင်သာအခါကားလို့ဘေးကြပါလေဆက်ကြအောင်လားဒီကချင်းစောက်ခဲ့တဲ့အကြောင်းကြီးဖြစ်ပါတယ်ယူရဲကိုဆိုင်ငယ်နဲ့သွားနေဖြစ်ပါတယ်ဂျမ်ဘရိုဘယ်ဘက်ကိုဟောကလပ်ဖြစ်ပြီလားအေးဘယ်ဘက်ကိုပေါ့ကွန်ပလက်ညာဘက်ကိုโอเคဘယ်ဘက်ကိုဘယ်ဘက်အဲ့ဒါကိုလက်ဝါကလေးတွေရှိုးဟောဒီဘီယာတိုင်းရှိရပါ